ချင်းမင်းစေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်ချင်းမင်းစေများအားလုံးမင်္ဂလာပါအခုလေးစိတ်မှာဆိုရင်တို့လေးစိတ်ကိုရောက်တာနဲ့ဘယ်ဟိုဆက်ခီးသွားမလဲဆိုတာကိုခီးတယ်ဆွဲဆောင်နေရှိတာပြပြချင်ပါတယ်အခုဒီနေရာမှာဒီနေရာဆန်ဖရန်စစ္စကိုနဲ့နည်းနည်းလမ်းမိမယ်ကိုသွားမယ့်နေရာနဲ့နီးတဲ့လေးစိတ်တွေမှာတဲလို့ရအောင်အဲ့ဒီနောက်မှာရှိတဲ့ဆွဲဆောင်မှုရှိတဲ့နေရာတွေရှိအောင်ဒါဆိုလို့ရှိရင်သူရဲ့ဟိုနာမည်ရှိတဲ့ Jet London Square ဆိုတဲ့နေရာပေါ့နော်ဟုတ်ဒီကုဆိုလို့ရှိရင် Intel က Intel ကနေပြီးတော့နီးပညာတွေပြတာလည်းပြတတ်နော် Santa Clara ဆိုတာက Silicon Valley ရဲ့နီးနားမှာရှိတဲ့တကယ်မြို့ကြီးပေါ့နော်ပြီးရနဲ့ online နေပြီးတော့ခီးသွွားလက်မှတ်တွေဘယ်လိုဝယ်လဲဆိုတာလည်းဒီလိုဒီပြောပြထားတာရှိတယ်။ဟာဒါက Golden Gate မှာ Golden Gate Park ဆိုတာ California Academy of Science ဆိုတာရှိတယ်။အဲဒီနားမှာ Goldie ဆိုတဲ့ဂျိုးသရားရဲ့ဘေးနားမှာတစ်တော်အထူးကြီးနဲ့ပြတိုက်ရှိတာငါပြတိုက်ရှိတယ်။နောက်ကလေးဟိုဆိုတာဒီကားကြီးအကြီးရှိတဲ့မြို့တစ်မြို့ရှိတယ်။နောက်ခုဒီမှာဆိုလို့ရှိရင် what what the chap in လို့ပြောရမလားသူက red wood လို့ပြောတယ်တစ်ပင်အရှိတွေပေါ့တစ်ပင်တစ်ပင်တစ်ပင်ကိုပေ150နေရာလောက်ရှိတဲ့အပင်တွေရှိတဲ့မြို့ရှိတယ်။အဲနောက်ပြီးတော့ကားပြန်ပဲဟိုပေါ့ဒီနှစ်ယောက်စီးကားလေးနဲ့ဟို San Francisco တံတားပေါ်တက်လေလို့ရတာလည်းရှိတယ်။နောက်ဒီဖက် data မှာ wine နေချက်ချက်ထွက်တဲ့နေရာရှိတယ်အဲ့တော့ Napa Valley လို့ခေါ်တယ်အဓိက California မှာ wine အကောင်းဆုံးလို့ပြောရတဲ့နေရာရှိတယ်စပစ်ချန်နေရှိတယ်သွားလေလို့ရှိရင် wine တွေမြီးတောက်ကြည့်လို့ရတာမြီးဆမ်းပြီးတော့ wine တွေဆမ်းကြည့်လို့ရတယ်ဒါကတရိတ်ဆန်ဥယင်နောက်ပြီးတော့ computer နဲ့ပတ်သက်တဲ့ museum ဆိုရယ်အဲ့ဒါဒီ silicon valley မှာရှိတယ်ပြီးတော့ main gate တယောက်ကမေးဘူးတယ်ဥညီးတယ်ဒီဘက်လာလို့ရှိရင်ဒီရဟတ်ရင်စီးပြီးတော့มาဓာတ်ပုံရိုက်တယ်အပင်နားမှာရှိတယ်ဆိုတာအဲ့တော့ကိုကလေးစိတ်ရောက်တာနဲ့ဒီနေရာသွားချင်လို့ရှိရင်ကိုရဲ့ telephone လေးနဲ့ဒီ QR code ကို scan လိုက်တာနဲ့ဒီနေရာကိုသူကခေါ်သွားလိမ့်မယ်ဒီလောက်ထိကိုချက်လက်တွေအကုန်လုံးဒီမှာလာစုထားပေးတာပေါ့နော်ပြီးတော့ဒါကဆန်ဖရန်မှာရှိတဲ့ attraction အားလုံးကတစ်ခါတည့်ရက်လုံးလေ69ဒေါ်လာတဲ့เนาะသူကဒီမှာ3နေရာပဲသွားမယ်လို့ပြောထားတာရှိတယ်ဒီလိုအမိုးပွင့်ကားလေးနဲ့တည့်ရက်ကိုဒေါ်လာ90လောက်ပေးရတယ်ဆန်ဖရန်မှာလေကျွန်တော်တော့အဲ့ဒါနဲ့မလဲဘူးပါအောင်နောက်ပြီးတော့ဆန်ဖရန်မြို့ထဲမှာစပိန်ငါးစီးလို့ရတယ်အဲငါးစီးတဲ့စပိန်ကိုဒီငါးမယ့်နေရာရဲ့ပြန်အလျာမနီယာရဲ့ပြောဆန်ဖရန်စစ္စကိုရဲ့မြို့ပေါ့အခုဒီလေးစိတ်ကဆန်ဖရန်စစ္စကိုလေးစိတ်မဟုတ်ဘူးဒါပေမဲ့အဲ့ဒီလေးစိတ်တွေကိုသွားချင်အောင်လို့သူတို့တွေကဒီနားကနေပြောဆွဲဆောင်တာပေါ့ဒီလိုမျိုးတွေကအလကားလှုပ်ပေးထားပြီးတော့မှသူတို့ကဒီမှာငွေကုန်ကြီးကြတယ်ခံထားတယ်မလားသွားလေတဲ့လက်သွားလေလိုက်တာနဲ့ဒီကုန်ကြတဲ့ပတ်စံတွေပြန်ရအောင်အဲ့တော့ဒီခီးသွားလုံးကမှဒါတွေကမရှိမှဖြစ်တယ်နောက်ခုဒီမှာဆိုလို့ရှိရင်ဘာကလေးတက်ကြလို့သွားလဲပါတဲ့လေရှင်တာပေါ့ဗျာเนาะတကယ်နံပါတ်ကြီးဘာကလေးတက်ကြလို့ဆိုရင်မစားဟုတ်ထဲမှာဆိုရင်သူဘာကလေးဒါကတက်ကြလို့တခုတည်းမဟုတ်ဘာကလေးမျိုးပေါ့ဒါဒီစားဟုတ်တွေဆိုအလကားယူသွားလို့ရတယ်မှာကယ်လီဖိုးနီးယားမြေပုံတွေပါတယ်ဘာကလေးမျိုးရပတ်ပတ်လည်နာမြေပုံပါတယ်အတူအကြောင်းအကြောင်းတွေပါတယ်အများကြီးပဲအားလေအကောင်လုံးကစာဖတ်ဖို့တာလို့လေနော်။နောက်ဒါကမ်းခြေတွေတွားလို့ရတယ်။နောက်ပြီးတော့ဒီမှာဒီအောက်မှာနာမည်ကြီးတဲ့လိတ်ထားဟိုးဆိုတာရှိတယ်။ထားဟိုးဆိုတဲ့လိတ်ကသူကတောင်တွေကြားထဲမှာရှိနေရေကန်လိုမျိုးပေါ့။ရေကန်ပေါ့။သူကရေခဲလို့ရှိရင်လည်းအရန်အေးတယ်။ရေမခဲဘူးဆိုရင်လည်းရေပြင်းနေချီနေရပေါ့။နှင်းကြတဲ့ခါကြလို့ရှိရင်နင်းတောင် snow တွေရှိတဲ့ကတိုင်းအရန်လှတယ်သူကလိတ်ထားလို့ဆိုတော့အရန်လှတယ်
နောက်စားမယ်တောက်မယ်ပြောမယ်ပါမယ်ဆိုတဲ့လူတွေအတွက်လည်းဘယ်မှာသွားစားပါစားတော့ဆိုင်တွေအကျော်ညာတယ်နော်အကြည့်လိုက်လို့ရှင်နိုင်ငံအသီးသီးကနေလာဖွင့်ကြတယ်စားတော့ဆိုင်အမျိုးမျိုးပေါ့နော်ဈေးနည်းနည်းကြီးတဲ့စားတော့ဆိုင်အမျိုးအစားတွေဒီမှာရှိတယ်အဲပြီးတော့ဟုတ်ပြီမေဒီကယ်လီဖိုးနီးယားနေပြီးတော့မေ Walt Disney ကိုလုပ်တယ်ဒီ Disneyland ကိုသွားလေချင်တာအဲဆိုအနာဟိမ်ဆိုတဲ့မြို့ကိုသွားရမယ်အဲ Walt Disney Disney World ရှိတဲ့မြို့ကိုသွားရမယ်ဆိုရင်သူရဲ့ information တွေဒီမှာရှိတယ်အာအောက်ပိုင်းကစာအုပ်တွေပေါ့ဘောကအဲဥပမာဆိုတာဆိုရင်ခုနမဲ့ကြီး Star Wars ကျော်ညာတွေအကုန်လုံးတော်တော်ပြထားတယ်နောက်ပြီးတော့ဒီကဒီမျိုးတစ်မျိုးလုံးရဲ့မျိုးပုံဆိုရင်ဒီမျိုးပုံအလကားကြီးပါလို့ရတယ်နော်ကိုကဘလို့လေချင်လဲဘယ်နားမှာပါရှိတယ်ဆိုတော့အဲ့တော့ဒီအချက်လက်တွေအားလုံး information center ဆိုတဲ့အတိုင်းပဲအကုန်လုံးကဒီမှာရှိတယ်အဲ့တော့ဒီဒီကောင်းကိုဒီ airport company ကလုပ်ပေမဲ့ဒီ company ကနေပြီးတော့ဒီစင်လေးလာထားလိုက်တာလေသူတို့ information အားလုံးဒီမှာယူလို့ရတယ်ဒါအကုန်လုံးအခမဲ့ပဲဒါတည်းကခီးသွွားလုပ်ငန်းအတွက်အရန်ကောင်းတဲ့အစီအစဉ်ပေါ့ကျွန်တော်မြန်မာပြည်မှာလည်းဒါမျိုးတွေဖြစ်လာပြီးတော့လူတွေကအချက်လက်တွေကိုဒီနေရာတွေကနေရှာဖွေနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်။နောက်ဆန်ဖရန်စစ္စကိုရောက်လို့ရှိရင် PR39 ဆိုစိတ်ကန်39ကရန်နိုင်မယ်ကြီးရဲ့ပင်လယ်စာနောက်ပြီးတော့ပင်လယ်ဖြန်နေလှတာလေးတွေရှိတယ်။အဲ့တော့ကဲလို့ဒါမိတ်ဆွေကအမေရိကန်ဘေးစစ်တစ်ခုကိုရောက်တဲ့အချိန်မှာစိတ်ကြည့်သွားတဲ့ attraction တွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ပြီးတော့ဖတ်ရှင်တယ်ဆိုလို့ရှိရင်အဲ့တလုံးနာအပူယူခဲ့ပါဒီလို information center မှာရှိတဲ့စာအုပ်တွေတစ်ခုချင်းအကုန်ထက်ပြီးတော့မှတလန်းလုံးဖတ်သွားရုံနဲ့နောက်တနေ့ရောက်အကုန်လွတ်ပစ်လိုက်ကိုကြိုက်လို့ရှိရင်ဓာတ်ပုံလေးရိုက်ထားဆိုရင်ဒီဒေတာရဲ့ demographic knowledge ကိုရပြီးသားဖြစ်သွားတာပေါ့နော်အဲ့ဒီလိုမျိုး information တွေကိုပေးချင်တာပါအားလုံးနှုတ်ဆက်ပါတယ်ဒီနေရာတော့San Francisco, Lizina, Oakland Airport, Pibare. Hello, thank you. Akulo, Konini Tauji Chaneba, Achao Yarego, Nasim Jishu Velo, Achuvin Jisu Tinshibare Kunya, DC Jingo, Chinese Tadensoino, Sakrine, Live Lobby, Achalu Jishu Naya, Zelen Yawe Biba, Jisu Achuvin Tinshibare Kunya, Shulan Chenny Jawazi.